ရှောင်းနိုင်ဝင်ကြီးချုပ်ကိုဆွဆွဲဖြစ်တဲ့နဲ့အဆိုရှောင်းနိုင်ပေမဲ့မဲမပေးဘဲနေတဲ့အန်အန်ဒီကိုယ်စားလှယ်တချို့ရှိရလို့လွှတ်တော်ကိုယ်စားလှယ်ဦးကျော်စရာကပြောပါတယ်ဒီသတင်းကိုတော့စိုးမိုးအောင်ကပေးပို့ထားပါတယ်ရှင် ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကိုဆွဆွဲဖြစ်တင်မှုပေါ်မဲခွဲဆုံးဖြတ်ခဲ့တာပါရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းအနေနဲ့ကိုဗစ် ဒီတင်ပြချက်နဲ့ပတ်သက်လို့ရေးပေါ်စီဝေခေါ်ယူပြီးမဲခွဲဆုံးဖြတ်ခဲ့ပေမဲ့တယောက်သူ189ဦးမှာထောက်ခံသူ29ဦးနဲ့အဆိုကန့်ကွက်သူ89ဦးရှိတာကြောင့်အဆိုရှုံးနိုင်ပြီးမဲမပေးသူတွေထဲမှာအရင်ဆွဆွဲဖြစ်တင်မှုတွေထဲမှာပါသူတွေလည်းပါလာတွေ့ရသလိုအန်အန်ဒီကိုယ်စားလှယ်တွေလည်းရှိတယ်လို့ဦးကျော်စီရကပြောပါတယ်မြို့သားဝီသူဘွက်ကျော်လည်းမရှိဆက်ကျော်ရှိရမှာ89မဲပဲရတယ်အဲ့တော့တက
ကိုကပဲကြောက်နေတာလားဒါလေးတွေမဖြစ်တဲ့ဟာလေးတွေပေါ့အငယ်ကြားရတယ်ကိုလည်းကိုလည်းပြီးတဲ့ခါကျတော့ကြားတယ်မင်းမပေးဘူးဗာညာအဲ့ဒါမှမကြားတယ်မိတို့ပြင်ဗာဒီကတုံးအားပေးစီကောင်ဘူးဒီမိုကစီကိုသူတို့အတွေးခေါ်ဗာညာရှိတဲ့ကိုယ်တိုင်လည်းပါပါတယ်အငယ်တာစရမျောမှန်းမိသားပါတော့အဲ့လိုကိုယ်တိုင်မျိုးကြတော့အဲ့လိုအမှန်မျိုးကြတော့မပေးဘူးပေါ့အခုစန္ဒနဲ့မကိုက်ညီတဲ့အတွက်ထောက်
ဒီကိစ္စကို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 ဒီကိ
lu lwet daw chon san chit chee pwe ga chit chee sin ga da tin pya kae de lu lwet daw ogara ga phat pya kae bi su sat mu ma kan bu lo tong tat kae de lu chaw da myo ne lwet daw ko sle daw chi pya ga byo ba de အဲ့လို့တော့မှာတော့အစ်ကိုဒီဆွဲတာတွေ့ရှိတဲ့ချက်တွေကိုလွတ်တော်မှာကဟိုဒီနှစ်တော့ဥက္ကဋ္ဌကလည်းအကုန်လုံးဒီသင်ချက်တွေထပ်ကြတာလေအဲဆိုတော့ဒီဆွဲတင်လာတဲ့ချက်တွေအဲထပ်ပြီးတော့ဒါတွေကဟိုဆွဲချက်တွေကလည်းမှန်မှန်တန်ဘူးဆိုရင်ဟိုဆိုတော့ဒီဖွဲ့ရဲ့ဟိုဟာပေါ့အချိန်ကတည်းကဖတ်ကြပြီးတော့ဆွဲဆောင်ပြလိုက်တာဒါကိုတော့ဟိုဟာထပ်ခံတော့ကမဆက်မှာမယ်ပေါ့စ
ကျွန်တော်ကစုမှုအောင်မ